အခုဆက်ပြီးတော့နော်သင်းရဲ့ vlog အစီအစဉ်ကိုတက်ဆက်ပေးပါဦးမယ်ရှင်။ရာသီဥတုပြောင်းလဲမှုတွေကိုလူတွေသတိထားလာတာနဲ့အမျှကာဗွန်ထုတ်လွှတ်မှုကိုလျှော့ချဖို့စပိန်စီးတာတွေပြန်ခေတ်စားနေပြီးတော့တစ်ချိန်တည်းမှာလည်းဒီစပိန်လွယ်လွယ်ကူကူငှားစီးလို့ရတဲ့ဖုန်း application လေးတွေလည်းပေါ်လာပါတယ်။ထိုင်းနိုင်ငံခီးစင်အတွင်းမှာ Anywe ဆိုတဲ့ application ကိုသုံးပြီးတော့စပိန်ငှားစီးတဲ့အတွေ့အကြုံကြောင့်ကိုနော်သင်းကဒီတစ်ပတ် vlog အစီအစဉ်မှာတင်ပြထားပါတယ်ရှင်။အားလုံးမင်္ဂလာပါ။တစင်း vlog series လေးရတဲ့ village ဆက်လိုက်ပါတယ်။ဒီဘက်တော့တစင်းကထိုင်းနိုင်ငံမှာအရန်သဘောကျတဲ့ဝန်ဆောင်မှုတစ်ခုလေးကိုတိဆက်သွားပေးမှာဖြစ်ပါတယ်။ဒီစင်းတို့တနေရာနဲ့တနေရာသွားတဲ့အခါမှာကိုယ်ပိုင်ဆက်ပေးမရှိတဲ့အခါမှာဆိုရင်အခုလိုမျိုး public space ပေါ့နော်။ဟိုလူအများကြီးရှိတဲ့နေရာမှာတစင်းတို့ဆက်ပေးကိုဖားပြီးတော့ကိုယ်သွားချင်တဲ့နေရာသွားလို့ရပါတယ်။အားကြောင့်မို့တစင်းကဒီ vlog လေးမှာဒီဆက်ပေးကိုဖားပြီးတော့ဘယ်လိုသွားမလဲဆိုတာကိုတိဆက်သွားပေးမှာဖြစ်ပါတယ်။ဒါရီယာတို့ဒီစင်တို့ငားလို့ရတဲ့ဆက်ပေးပြီပေါ့နော်ဆိုတော့သူကဒီလိုပဲခြားတာလေဆိုတော့ငားတဲ့အခါမှာဆိုရင်ဒီစင်တို့ကသူ့ရဲ့ဒီဟိုဆက်ပေးအနောက်မှာရှိရဲ့ QR code လေးကိုပေါ့နော်ဒီစင်တို့ read လုပ်ပြီးတော့ငားလို့ရပါတယ်ပြီးတော့ parking ပြန်လုပ်တဲ့အခါမှာလည်းအဲ့လိုမျိုးပဲပေါ့နော်ဒီသူ့ရဲ့ QR code လေးကိုပေါ့နော်ဒီစင်တို့ read လုပ်ပြီးတော့ဒီစင်တို့ငားလို့ရပါတယ်ဒါတော့ဒီစင်တို့ငားလို့ရတဲ့ဆက်ပေးလေးပါစင်းတို့ကဒီဆက်ပိန်းတွေကိုငှားမယ်ဆိုရင်ပေါ့နော် Anyfeel ဆိုတဲ့ application ကိုဒီစင်းတို့ download ဆွဲရပါတယ်။အဲ့ဒီ Anyfeel ဆိုတဲ့ application ကို download ဆွဲပြီးတော့ဒီစင်းတို့ဟိုကိုပေါ့နော်ဟိုအသုံးပြုချင်တဲ့ငွေပမာဏကိုထည့်ပေးရပါတယ်။ပြီးမှဒီစင်းတို့သုံးလို့ရပါတယ်။အဲ့ဒီအတွက်ဒီစင်းတို့ဘတ်ငွေ10ပေါ့နော်10ဘတ်လက်ဆောင်ရပါတယ်။ဆိုတော့အဲ့ဒီ10ဘတ်နဲ့ဒီစင်းတို့စီလို့ရပါတယ်။ဒီစင်းကတော့ဒီစင်းရဲ့ application မှာဘတ်နေရာထည့်ထားပါတယ်။မြန်မာငွေနဲ့ဆိုရင် 12,000 လောက်ရှိပါတယ်။ဆိုတော့ဒီစင်းဒီထဲလိုက်ငွေနဲ့ပေါ့နော်ဒီ application ကိုသုံးပြုပြီးတော့ဒီစင်းဆက်ပိန်းကမှာဖြစ်ပါတယ ဒီစင်တို့အခုဆက်ပိန်းငှားရတာအရန်ပင်ပန်းသွားပြီဖြစ်တဲ့အတွက်ကြောင့်မို့ကော်ဖီလေးနည်းနည်းတပောက်အောင်နော်ဒီစင်ကူအကြိုက်ခံအောင်ပြန်ရောက်ပါပြီဆိုတော့ဒီစင်အတွက်အရန်ကောင်းတဲ့အတွေ့အကြုံလို့ပြောချင်ပါတယ်အထူးသဖြင့်ဟိုတန်းငွေတွေထုတ်လို့တာနဲ့ပတ်သက်ပြီးတော့ပေါ့နော်နည်းနည်းလေးဟိုသတိထားရတဲ့သူတွေအတွက်ပုံဝန်းကျင်ဟိုပျက်စီးတာကိုသတိထားရတဲ့သူတွေအတွက်အရန်ကောင်းတဲ့အလေ့ကျင့်တစ်ခုဖြစ်တယ်ဟိုတန်းငွေတွေမသုံးရဘူးအဲ့ဒါအပြင်ခဏကိုယ်အတွက် exercise ပေါ့နော်လေ့ကျင့်ခန်းလုပ်လို့ဖြစ်တဲ့အတွက်ကြောင့်မို့ဒီ activities လေးကအရန်ကိုကောင်းတဲ့ activities လို့ဒီစင်ကပြောချင်ပါတယ်ဒီစင် vlog season လေးတော့ပါပဲနောက်ပတ်ဒီစင်တို့ပြန်ဆက်တွေ့ကြအောင်နော်